အနာဗွန်စီပါလုပ်ငန်းဆောင်မှာမေယောနာပါပြင်ပန်းပေးမယ်လမ်းစမ်းတက်ကြွစွာလုပ်ကွက်နေတာအနာဗွန်စီရဲ့ကျေးဇူးကြောင့်ပေါ့အနာဗွန်စီမှာဗီတာမင်စီနဲ့ဗီတာမင်ဘီအုပ်စုကိုပြည့်ဝစွာပေါင်းဆက်ပါဝင်လာကြောင်းခွန်အားဖြင့်ကျန်းမာစေခွန်အားဖြင့်ကျန်းမာပြီးတမိတ်လုံးနဲ့မီအနာဗွန်စီနှစ်ထောင်နှစ်အတွေကဝယ်အတွက်မဲဆန်နာရှင်ဥယျာဉ်23ကျော်ရှိနေပါတယ်ဒီထဲကမှ 35% ရန်ကုန်မြောက်ပိုင်းခရိုင်မှာတော့မဲဆန္ဒရှင်ဦးရေ23%ရှိနေပါတယ်ဒီထဲကမှ30%ကရန်ကုန်ကနေ6%ရန်ကုန်လောက်အထိမဲဆင်းရဲကြီးစုသူရှိတယ်လို့ခရိုင်ရွေးကောက်ပွဲကော်မရှင်ကပြောပါတယ်ပြီးခဲ့တဲ့နှစ်တည်းအတွင်းလှုပ်ရှင်အလုပ်သမားအငင်းပွားမှုတွေနဲ့အလုပ်သမားတွေရဲ့ဆန္ဒပြတောင်းဆိုမှုတွေကိုမကြာခဏတွေးမြင်ခဲ့ကြရပါတယ်အလုပ်သမားတွေဟာအလုပ်သမားခွင့်ရေးတွေတောင်းဆိုရင်ဆန္ဒ
ဥပဒေကိုအသိရေးဆွဲပြီးလောက်သမားတွေကိုကဲတင်မဲ့လှွတ်တော်ကိုယ်စားလှယ်မျိုးလိုချင်တယ်လို့ဆိုပါတယ်ဒီသူပေါ်မှာလဲဟိုကောင်းရမယ်ပေါ့လောက်သမားကြီးပေါ်မှာလဲကောင်းရမယ်အဲလောက်သမားကြီးပေါ်မှာလဲကောင်းရမယ်ပြုလို့ရှိရင်လောက်သမားဥပဒေကိုလဲဒီအသိရေးဆွဲပြီးတော့ဒီဥပဒေရရင်ပေါ့လောက်သမားကြီးဘက်မှာမမရဲ့မမရက်တီပေးနိုင်မဲ့ဥပဒေမျိုးဖြစ်ရမယ်အခုဆိုလို့ရှိရင်လောက်သမားကြီးပြ
ตัวเปลี่ยนပြီးတော့ဖိနေတယ်ပေါ့เนาะအလုပ်သမားတွေကိုဖမ်းဆီးတာမျိုးထောင်ချတာမျိုးအခုဆိုရင်ဒါခုလက်ရှိဆိုလို့ရှိရင်ဒါချက်ချင်းဖမ်းချက်ချင်းထောင်ချတာမျိုးအထိသူတို့တွေလောက်လာတယ်ပေါ့เนาะအလုပ်ရှင်တွေအလုပ်သမားအရင်ပေါ်လာလို့ရှိရင်အလုပ်သမားတွေဘက်ကရင်ပေါ့အသာစီးရမယ်ဥပဒေမျိုးပေါ့เนาะအဲ့လိုမျိုးလိုချင်တယ်အဲ့လိုလွတ်တော်ကိုယ်စားလှယ်မျိုးဆိုလို့ရှိရင်တော့အညီမတို့
may look at the new solution. But Manang and Lusaya, Lodama Tamagamia, Pajoga, met the task we got all. Let's see, Suya, Lodama Jin, a better day, some red chattigo, Machaibao. Tadam, Lama, you go, Puema, Mempe, Bulu, Subari. Lodama, you saw your mate, Lodama, Puzi regard, the deep Pogla, Lotto, Kuzare Lonia. Lame, you go, Puema, Wimpia, Mu, Shinny be me. And how she chew well got some Yama, Chilu, Tuga, Mionicha, Matabao. Wimpia, I met with a conglomerate. ဒီလိုမျိုးကြွေးကြော်မှုတွေနဲ့ပဲဒီလွတ်တော်တဲ့ဝင်သွားကြမှာဦးဒါပေမဲ့အဲ့လိုမျိုးကြွေးကြော်မှုတွေနဲ့လွတ်တော်တဲ့ဝင်သွားတဲ့ဆိုပေမဲ့လက်ရှိရှိနေတဲ့2018ဥရီအောက်ကမျိုးသွားနေတဲ့ဟိုဝင်သွားတဲ့လွတ်တော်တဲ့ဝင်သွားတဲ့ဘယ်သူမှဆိုဘယ်လွတ်တော်ဘယ်လွတ်တော်အမှန်မဆိုဒါရဒီလိုမျိုးပြင်ဆင်နိုင်တဲ့အခြေအနေမျိုးမှာမရှိနိုင်တာအဲ့အတွက်ညီမတို့အနေနဲ့ကတော့မ
ลูกตมาตู้แลဖြစ်တဲ့ตู้အနေနဲ့လွတ်တော်တဲ့ဝင်ခွင့်ရရင်လူတမာတွေအတွက်လှုပ်ဆောင်မဲလို့ပြောပါတယ်။ထိုင်းသားရမြို့နယ်ထဲမှာဖြစ်နေတဲ့လူတမာဦးတွေတွေကိုချိုးဖောက်ပြီးတော့အငင်းပွားမှုတွေတောက်လျှောက်ဖြစ်နေတာတွေကိုကျွန်တော်တို့ဟိုရခုအချိန်ဒီပေါ့နော်ရင်ဆိုင်နေရတဲ့တွေ့ကြုံနေရတယ်။ဥမာခုံတမာတွေခုံကောင်စီကိုရောက်သွားတဲ့အငင်းပွားမှုတွေဆိုရင်လူတမာဘက်ကဒီနီးလမ်းမှန်မ
ကျွန်တော်တို့အလုပ်သမားတွေကလူမှုဖွယ်ရေးစနစ်ဘယ်လောက်ကောင်းလဲဆိုတာအခုချိန်ထိနားမလဲကြသေးဘူးဒီပေါ်မှာလည်းစနစ်တွေကောင်းဖို့အတွက်ကိုပြင်ဆင်ဖို့ဆိုရင်ကျွန်တော်တို့ကဒီကျွန်တော်တို့အလုပ်သမားအခြေခံအနေနဲ့ဥက္ကဋ္ဌအနေနဲ့ပဲထားရီကိုပြောင်းလဲပြီးပါလို့အော်နေတာထက်ပေါ့နော်ကျွန်တော်တို့လွတ်တော်မှာရွေးချယ်ခံလိုက်လို့ရှိရင်လွတ်တော်မှာတည်တည်ချာချာစနစ်တွေကြာပြင်ဆင်ပြီးတော့
ဘာလို့လဲဆိုတော့ကျွန်တော်တို့ဒီအကုံလုံးကတော့အလုံသမားကိုမိခိုးပြီးစားတောင်းနေရတဲ့မိသားစုပြည်သူတွေရဲ့ဘဝဟိုပါကျွန်တော်တို့စနစ်တကျ ပြောင်းလဲပြင်ဆင်ပေးနိုင်မယ်ဆိုတဲ့ရည်ရွယ်ချက်ကလေးနဲ့ကျွန်မအဝင်ရောက်ရွေးချယ်ခံခြင်းဖြစ်ပါတယ်။သူလွတ်တော်တဲ့ဝင်ခွင့်ရရင်အနည်းဆုံးခကျင်းဝင်ကိစ္စလူမှုဖူလုံရေးကိစ္စနဲ့လုံသမားတွေအတွက်တန်ဖိုးနဲ့အင်အားစီမံပေးဖို့ကိစ္စတွေဆောင်ရွက်မယ်လို့ပြောပါတယ်။ရန်ကုန်တိုင်းမှာစက်မှုစုံ 29စုံရှိပြီးစက်ရုံတွေနဲ့ဆိုင်ငန်းတွေမှာအလုပ်လုပ်နေတဲ့လုံသမား 8000 ကျော်ရှိတယ်လို့လောက်ရုံနဲ့လုံသမားစစ်ဆေးရေးဦးစီးဌာနကကောက်ခံထားတဲ့စည်းရုံးရသိရပါတယ်။လှိုင်းသာယာရွှေပြည်သားနဲ့မင်္ဂလာတုံမြို့နယ်တွေက
ရွှေပြောင်းလုံသမားများဆုံးနေတဲ့မြို့တွေဖြစ်ပြီးလုံသမားများစုကပထမအကြိမ်မဲဆင်းရဲမှာမပါကြဘူးလို့လွှတ်တော်ကိုယ်စားလှယ်လောက်မှတ်တင်စာထက်ကဆိုပါတယ်။ဒါပြင်မဲဆင်းရဲကြီးဖို့ရမှာလေဆက်ရုံလှုပ်ချိန်မအားတာကိုဗစ်ကာလမှုတွားကြည့်ရခက်တာတွေရှိတယ်လို့ဆိုပါတယ်။ပထမအကြိမ်မဲဆင်းမှာမပါတဲ့ရွှေပြောင်းလုံသမားတွေအနေနဲ့စက်တင်ဘာ19ရက်နေ့မှာအော်တိုဘာ10ရက်နေ့အတွင်းပုံစံ3ကြာကြ
Lautmari, begin lo jone, lungangwene. Then tore, loca laza, yashi, saw your melu gri, big a bee. Begin a drain baga, ginare, natana say, you go away, ginia saramro. Lautmari, dry lupulo, e kesari. But then swanny a bowing. Lautmari, loca and quinlampumu yashi, saw your melu gri, bilarago, tuyabarakmia.